အားလုံးပဲမင်္ဂလာပါဒီညတော့နော်ဟိုတနေ့ညတော့ကျွန်တော်တင်လိုက်တဲ့ဗီဒီယိုကတချို့လူတွေကတိတ်မရှင်းတဲ့လူတွေရှိလို့နော်ဖြာပြီးတော့တောင်းဆိုလို့ကျွန်တော်တဲ့ပုတ်ကောင်ကျွန်တော်နော်ပြန်ပြီးတော့လုပ်ပေးချင်တယ်ဗျာအဲဒါကြောင့် okay ဆိုတော့ကျွန်တော်ဟိုနေ့ကတည်းကနော်ကျွန်တော်ရွယ်ကိုပဲဒီ Google Chrome နဲ့ပဲကျွန်တော်တွားပြီးပြီနော်ဆိုတော့ okay let's go သူနာမည်ကဒီမှာနော်အဲ့မှာတော့ရှိရလေနော်ပေါ်ပြီးသားမယ်okay တက်ရှာမယ်ကဲတော့ဒီမှာဆိုတော့ကျွန်တော်ကဒီမှာ log in ဝင်ထားပြီးသားဆိုတော့လေအဲကြောင့်ဒီတစ်ခါလေးဒီတိုင်းပေါ်တကယ်လို့ကိုက Google Chrome နဲ့ Play Store တို့မှာရှာလို့ရှိရင်ဒီနာမည်ကိုနော်ဒီနော် Kuala Lumpur Metro Guide ဒီဟာကိုရိုက်ရှာပြီးတော့ဒီမှာ Kuala Lumpur Metro Guide အဲ့ဒါကိုရှာလို့ရှိရင်ဒီ logo ကိုရအောင်ရှာမယ်လေနော်ဒီ logo ကိုရအောင်ရှာဖို့လိုတယ်ဆိုတဲ့အခါကျတော့ဒီမှာ okay ဒါတော့ KL Kuala Lumpur မြို့နော်အတွေ့အပြင်နော်ကိုလိုပတ်နေတဲ့ရထားလာကြော်တွေပေါ့နော်အဲဒီမှာကျွန်တော်တခုပြောပြချင်တာကဒီ BRT ဒါကြတော့ရထားလိုက်ပြီပေါ့နော်ရထားလိုက်ဒီ MRT LRT monorail ပေါ့ဒါပေမဲ့ BRT ကြတော့bus နဲ့သွားတာရထားနဲ့ဗလဲ bus ကနေသွားတာနော်bus ကနေတစ်ဆင့်ပြပြီးတော့သွားရတဲ့အပိုင်းတွေပေါ့နော် okay ဆိုတော့ဒီမှာကိုချိုက်တဲ့ဘာသာစကားကိုတက်ကြွတဲ့ကိုရှင်ပြတဲ့ဘာသာစကားနော်အားလုံးတော့အင်္ဂလိပ်လိုပဲရွေးမယ်လို့ထင်ပါတယ်ဆိုတော့ဆိုပါစို့နော်ဆိုပါစို့ KSC ကနေကျွန်တော်ပြမယ်နော် KSC ကနေအမ်ဘာပန်ကိုသွားမယ်ဆိုရင်okay ဒါအနိကဆွဲပြီးရပါနော် okay နည်းနည်းလေးပဲဒီမှာကြည့် KSC နဲ့အမ်ဘာပန်ကိုသွားမယ်ဆိုရင်သူကဒီမှာတစ်ခါလေးပြပေးတယ် okay ဒီပန်းရောက်လိုက်ကိုစီရောက်ပြီ okay for example next one KSC ပဲအဓိကကျွန်တော်ပြချင်တာဒါနော်အနည်းဆန်းဆုံးဥပမာတစ်ပုဒ်ပါပဲဆိုတော့Kelana Jaya okay လိုက်မကောင်းလား sorry နော် okay ဒီမှာပေါ်နော်ဆိုတော့ Kelana Jaya KSC နဲ့ဒီ Kelana Jaya ကိုသွားမယ်ဆိုတော့ဒီပန်းရောက်လိုက်ရနော် Kelana Jaya KSC ကနေကိစ္စခဏကြီးပဲကျွန်တော်ဝေးစီရနော် okay ဒီပန်းရောက်လိုက်ကိုစီရမယ် Kelana Jaya လိုက်ဆိုပြီးတော့ KSC ကနေစားပြီးတော့စီမယ်ဟိုဒီချင်း Kelana Jaya ရောက်တဲ့အချိန်okay နော်နောက်တစ်နေ့ကကျွန်တော်ကိုယ်ကောင်းတဲ့ရှုပ်တဲ့ပုံစံမျိုးနဲ့နော်တွားချင်အောင်ဟိုတည်းကပုံစံမျိုးokay နော် geometry ကျတော့ဒီဟာကျတော့ PG စာဝေးအဲ့ဒီဖတ်မှာပေါ့နော်ကိုကဗာလဲစာဝေးမနာမည်ကြီးတယ်ဗာလဲအဲ့နေရာမှာလေစာဝေးမောလေတော့မယ်ဆိုအဲ့နေရာနော်ဆိုတော့ကျွန်တော်ပြချင်တာက KCC ကနေစီးမယ်အနိကပေါ့နော် KCC ကနေစီးမယ်ပြီးရင်
okay ပြီးရင်KS3 ကနေKS3 ကနေကိုမယ် KS3 ကိုပြီးလို့ရှိရင်နော်ဒီအနီလိုင်းပေါ့နော် sorry အနီလိုင်းကျတော့ဒီမှာ Falkland line လို့ခေါ်တယ်ဒီမှာဆိုတော့ Falkland line ကိုမယ်ဟိုမြေအောင်ရထားပေါ့နော်ဟုတ်အောက်ကိုသွားရမယ်ပြီး Falkland line နဲ့စီးမယ် KS3 နဲ့စီးမယ်စီနေစစ်တီယာဂျာယာကိုဆင်းရမယ်နော်စစ်တီယာဂျာယာဆင်းပြီးလို့ရှိရင်တော့ဒီမှာသူ B လို့ပေးထားတယ်အစိမ်းရောင် line စိမ်းရောင် line ပါလဲဆိုတော့ဒီမှာစိမ်းရောင် line BRT ဆောင်းဝေး line ကိုပြောင်းစီအောင်နော် BRT ကကျတော့ B ကကျတော့ bus ပေါ့နော် bus line bus ကိုစီးmetro မှာဆင်းနော်ဆောင်းဝေးလို့ခုနကကျွန်တော်ပြောချင်တာဆောင်းဝေးလို့ကိုသွားချင်တယ်ဒီမှာ not the Buddha not the gate ထမ်းစီတော့အမှရောက်သွားပြီ bus နဲ့တော့ပေါ့နော် okay ဆိုတော့ okay ဒီမှာအနီးကဆွဲပြီးတယ်ဆိုတော့အစီပြေမယ်လို့ကျွန်တော်နော်အစီပြေလိမ့်မယ်လို့ကျွန်တော်ထင်ပါတယ် okay ဆိုတော့ကျွန်တော်ဒီ software ရဲ့နော် link ကိုကျွန်တော်ဒီ video ရဲ့အောက်မှာကျွန်တော်ချပေးမယ်နော်အဲ့ကနေ copy ယူပြီးအလွယ်တကူကိုလို့ရပါတယ် okay login ကိုကြည့်မင်းနဲ့ login ဝင်လည်းရတယ်မဝင်ချင်လည်းရတယ်နော်ဆိုတော့ကိုအဆင်ပြေတယ်လို့ကိုအတန်ရနော်အတော့ချပါဗျာဆိုတော့ဒီ software နဲ့ရထားအသွားလာ bus အသွားလာအရာအဆင်ပြေတယ်မြို့ထဲမှာမြို့ပြင်မှာကိုချမ်းနဲ့တာတာပေါ့ဗျာဒီ Grab တွေတို့ဘာလို့ taxi တို့ဘာနဲ့ရှင်လို့ရှိအရာကမှအဆင်ပြေပါတယ်နော်အလုံးတော့အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ okay အားလုံးပဲကျေးဇူးတင်ပါတယ်